အခုပဲထိုးသွားတယ် TN ရဲ့ပွဲပေါ်ကျွန်တော်ရဲ့အမြင်လေးကိုပြောပြပါမယ်100%ဝင်ပါတယ်ကျွန်တော်ခံမှန်းထားတာနဲ့တော့ quality ဝင်ပါတယ်ဒါပေမဲ့ကောင်းသောဝင်ကြီးမျိုးတော့မဟုတ်ပါဘူးသမရှင်းနဲ့ရှုံးမယ်ဆိုရင် Anaconda Test Joe Amber Galody အဲ့လေးခုဒေကပဲဝင်လိမ့်မယ်လို့ကျွန်တော်ပြောခဲ့တယ် Anaconda နဲ့ရှုံးသွားတယ်ပြီးတော့ Frenhan Law လုံးဝပေးလို့မရဘူးဆိုပြီးကျွန်တော်ပြောခဲ့တယ် Frenhan Law ပေးမိလိုက်တယ်ပေါ့နော် TN ထဲကျသွားတဲ့အချိန်ပေါ့ဒုက္ခလို့ကျသွားတဲ့အချိန်မှာ Frenhan Law ပေးတယ်လို့ဖြစ်သွားတဲ့အချိန်မှာပြိုင်ပတ်မခါလီကလက်ကိုရှုပ်ပြီးတော့ချက်ချင်းအနာကိုနာချုပ်ဘက်ကိုပြောင်းချပလိုက်တယ် Profession နဲ့ MMA လေးပွဲမှာတော့နှစ်ပွဲကိုအနာကိုနာချုပ်နဲ့နိုင်ထားတာနိုင်ထားတဲ့ပွဲတွေကလည်းအဲ့လိုမျိုးမမျောလင်းပဲနဲ့ပက်ကနဲ့ပက်ကနဲ့ပြောင်းပလိုက်တာတို့လာပြီးတော့ဒဘယ်လက်ဆွဲတယ်ချက်ချင်းကယ်လိုတင်းကောက်ဆွဲပြီးတော့အဲ့ကယ်လိုတင်းကိုအာယုံဆိုင်ပြီးတော့တစ်ဖက်ပြိုင်ဘက်ကလက်ကိုဖြုတ်နေတဲ့အချိန်မှာချက်ချင်းအနာကိုနာဘက်ကိုပြောင်းပလိုက်တာဆောင်းအမြန်နဲ့အနာကိုနာမရဘူးဆိုချက်ချင်း Dust ချုပ်ဘက်ကိုပြောင်းတယ် Dust နဲ့အနာကိုနာတွေကနီးတော့အဲ့တစ်ခုကိုသူအလွယ်တကူ transition ပြောင်းနိုင်တယ်အဲ့ဒါကိုကျွန်တော်ကလန့်လို့အထူးသဖြင့် front head lock တော့လုံးဝမပေးသင့်ဘူးဆိုပြီးတော့ကျွန်တော် prediction မှာပြောခဲ့ပါတယ်ဒါပေမဲ့ထင်ထားတဲ့အတိုင်းကျွန်တော်ကြောက်တဲ့အတိုင်းကိုဝင်သွားပါတယ် striking by မှာခါလဲ TN ထက်ကသူ့ရဲ့ stand ကိုမပြင်ဘူးဆိုရင် striking by ဘယ်သူမှမရှင်းနိုင်လောက်သူကသူ့အရက်ငါးဘိတ်ကိုလက်မနဲ့မလိုက်အောင် risk ကတိုးတယ်ငါးဘိတ်ကိုလက်မဆိုတဲ့လူတယောက်ရဲ့ risk ဒီအနည်းဆုံး65လက်မရှိသင့်ပါတယ်ဂျိုရှွာဖန်တီ၅ဘိ၅လက်မှပဲရှိတယ်။ဒါပေမဲ့သူ့ရဲ့ reach ဒီ65လက်မှရှိတယ်။ TN ထဲရဲ့ reach က67ပဲရှိတယ်။အဲ့ဒါကိုတော့မှသူ့ယူတဲ့ stand က an out of out stand ကျွန်တော်မနေ့ကပြောပြသွားပြီ။ soft ball လည်းမကြ out of out လည်းမကြတယ်။ဒီလိုမျိုး stand လေးလက်ကိုလည်းဒီကားမှချုပ်ထားသလိုဖြစ်နေ။အဲ့ဒါကြောင့်မလို့သူ့ရဲ့ chain လက်တန်တွေထွက်တဲ့အခါမှာကြာရင်အောက်တစင် short သလိုဖြစ်တယ်။နောက်တစ်ချက်က reach မှာလည်းအကွာဝေးတစ်ခုကိုအကွာဝေးတစ်ခုဆိုရတဲ့အကွာဝေးနှစ်ခုစာလောက်ကိုညော့သွားစေတယ်။ကျက်ထောက်မယ်ဆိုရင် stand ကချုပ်ထားတဲ့အကြောင်းမလို့ဒီလိုမျိုးကျက်ထောက်လိုက်တဲ့အချိန်မှာဆိုရင်ဒီဘက်ကြောဝါမလှဲ့တဲ့အကြောင်းမလို့ reach မှာလေးလက်မလောက်သွားရောတယ် reach မှာလေးလက်မသွားတော်တော်လေးကိုတိတာတဲ့အတိုင်းသာတစ်ခုပြ striking မှာဒီတူထိုးကိုတိုးရှင်ထိုးတဲ့ခါမှာကျအကွာဝေးလေးလက်မသွားတော်တော်လေးကိုစကားပြောတယ်ဒီဟာကလည်းဒီဘက်မှာသွားပြီးတိတာတယ်တိုင်ဘက်မခါလေးရဲ့ striking ကအရင်ကောင်းတာမျိုးမဟုတ်ဘူးကျွန်တော်ပြောခဲ့ပါတယ် TN ထဲကိုကျနိုင်လောက်တဲ့ပါဝါမျိုးတော့မရှိဘူး reach အတာနဲ့ဆော့သွားနိုင်တဲ့အတွက်ကြောင့်မလို့လား TN တဲ့ဖြစ်ဖြစ်နဲ့ဖဲ့စားခံလိုက်ရတာပထမချီပြီးဒုတိယချီစားလောက်တဲ့အချိန်မှာ TN တဲ့နှာခေါင်းကသွေးထွက်နေပြီပြီးတော့တက်လုံပိုင်းကလည်းကျွန်တော်မျောလင့်ထားတဲ့အချိန်ထက်ကျလာတယ်ပေါ့နော်နှစ်ချီ10မိနစ်ဝင်ခြင်းနှစ်ချီအစ10မိနစ်ဝင်ခြင်းမှာ TN တဲ့တက်လုံစားကျလာတဲ့အရေးအောင်တွေ့ရတယ်ပြီးရင် clinch ပိုင်းကိုကင်တွယ်နိုင်တဲ့ပိုင်းမှာလည်းအနှက်ချက်တွေတွေ့ရတယ်တိုင်ဘက်ကသူ့ကို time clinch ပေါ့နော် commentator တွေရဲ့အဆိုအရ time clinch ပေါ့အမှန်တမ်းကတော့ clinch က clinch ပါပဲသူတို့ပြောတယ် time clinch ဝင်သွားတဲ့အချိန်မှာချက်ချင်းဒူးကချက်ချင်းဝင်တယ်မျက်နှာကို block လုပ်ထားတဲ့အချိန်မှာ body night တယ် body ကိုပြန်ကားတဲ့အချိန်မှာမျက်နှာကိုချက်ချင်းထိုးသွားတယ်တိုင်ဘက်ရဲ့ combo ကလုံးဝအပြစ်ပြောစရာမရှိအောင်သိသက်တယ်သို့တော့ TN ထဲကိုဘုံကနေတိုင်းကနေကြသွားလောက်တဲ့ power မျိုးမရှိပါဘူးမရှိရတော့ကြောင့်မလို့ဖယ်စားသွားတာပါဖယ်စားတဲ့အခါမှာနောက်ဆုံးမခံနိုင်တဲ့အခါမှာပြစ်လဲတယ် front lord ကိုဝင်သွားတဲ့အခါမှာတိုင်ဘက်ကအနာကိုနာချုံတယ်ဝယ်သိမ်းလိုက်ပါတယ်ဒီဘွဲကကျွန်တော်ရဲ့ခံမှန်းချက်ကျွန်တော်ရဲ့ထင်မြင်ယူဆချက်နဲ့100%ဝင်ပါတယ်တိုးတော့စိတ်မကောင်းပါဘူးနောက်ဘွဲတွေမှာဘိုးအောင်တင်းကိုယ့်ရဲ့အားနည်းချက်တွေကိုပြန်ပြီး analysis လုပ်ပြီးတော့ပြင်ဆင်နိုင်လာပါစေလို့ပဲဆုတောင်းလိုက်ပါတယ်ဟုတ်ကဲ့ကျွန်တော်နေရောတာပါ channel MSR ပါတတ်တာ